ချင်းကွယ်တပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ဟာမနေ့ကမနက်6နာရီကစတင်ပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တဲ့အတွက်နှစ်ဖက်ထိခိုက်ကြဆုံးမှုတွေများပြားတယ်လို့သိရပါဗျ။စစ်ကောင်စီကလေကြောင်းနဲ့တိုက်ခိုက်တဲ့အပြင်ဟာခါမျိုးကနေလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ကူပေးတယ်လို့ဒေသတွင်းသတင်းရင်းမြစ်ထံကသိရပါဗျ။ထန်တလန်တိုက်ပွဲမှာချင်းမျိုးသားတပ်မတော် CN တွေကတပ်ဖွဲ့ဝင်5ဦး၊ချင်းကွယ်တပ်ဖွဲ့ဇိုဖင်မှတပ်ဖွဲ့ဝင်4ဦး၊ချင်းကွယ်တပ်ဖွဲ့ထန်တလန်မှတပ်ဖွဲ့ဝင်1ဦးနဲ့ချင်းကွယ်တပ်ဖွဲ့ဟာခါကတပ်ဖွဲ့ဝင်2ဦးလို့ကြာဆုံးသွားတယ်လို့သိရပါဗျ။ဟာခါမျိုးရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေကအင်အားဆက်လက်ဖြည့်တင်းနေပြီးစစ်ကောင်စီတပ်ရဲ့တေဆုံးတန်ရာရရှိမှုအခြေအနေကိုတော့မသိရသေးပါဘူး။ထန်တလန်မျိုးတိုက်ပွဲနဲ့ပတ်သက်ပြီးဒေသကာကွယ်ပူပေါင်းတပ်ဖွဲ့တွေကိုဆက်သွယ်စူးစမ်းနေပြီးလက်ရှိသတင်းဖော်ပြတဲ့အချိန်ထိဆက်သွယ်နိုင်ခြင်းမရှိသေးပါဘူး။